အားလုံးပဲမင်္ဂလာပါခင်ဗျာ။စာကောင်းပေမွန်များ channel ကနေပြန်လည်ကြိုဆိုလိုက်ပါခင်ဗျာ။ကျွန်တော်ကတော့စာဖတ်သူမင်းလွင်ဖြစ်ပါတယ်။အခုတင်ဆက်ပေးမယ့်စာလေးကတော့အားလုံးပဲမင်္ဂလာပါခင်ဗျာ။ယခုတစ်ခါတော့စာရေးသူကျော်အောင်ရဲ့နိဗ္ဗာန်ဘုံပျောက်ဆုံးခြင်းဆိုတဲ့ဝိထုရှည်ကြီးကိုတင်ဆက်မှာဖြစ်ပါတယ်ခင်ဗျာ။ဒီစာအုပ်ကဆိုရင်ဖြင့်ခေအမျိုးမျိုးပြောင်းလဲလာသည့်အခါအချင်းဤအမျိုးမျိုးကြောင့်ခေတ္တိခေါ်ရာသို့မလိုက်နိုင်ပဲကြာဆုံးသွားသည့်လူစားတရက်အကြောင်းကိုခေအချင်းဤများကြားတွင်ယတ္တပြေဝစွာရေးသားထားသောဝိထုရှည်ကြီးတစ်ပုဒ်ဖြစ်ပါရယ်ခင်ဗျာကျွန်တော်နဲ့တူနားဆင်ခံစားကြပါအောင်ခင်ဗျာအပိုင်း73အခန်း38ဟဲ့ညညဘယ်မလဲဖြူတော့ပေးစမ်းအဘွားချီစမ်းမယ်အဘွားရွှေလွတ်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 နဲ့ရောက်လာသည်သူ့မြစ်ကိုလာကြည့်ဟန်တူသည်ကုသိုလ်ကောင်းသူမို့မြစ်ပင်ချီရပြီနာရန်ကသူ့အဖေတိုင်းပဲလူရကြီးကလည်းကားနေရလဲသူ့အဖေနဲ့တူပါရဲ့ညညနဲ့တူတာကရောဗဇက်ပြေးတာပေါ့ဤအဲ့ဒါကလှမင်းနဲ့ညီကိုတူတာအဖွားအဖင်ပြောရော့မယ်ကိုကင်းမာလေးလည်းမွေးတော်မလို့အဖွားချင်းချက်ချင်းသူ့ပါဇက်သူပိတ်လိုက်သည်ညွန့်ညွန့်လည်းမျက်လုံးပြူးသွားသည်ဘဲသူလဲဘဲကင်းမာလေးလဲအဖွားရွှေရည်တိုင်းမိသည်သူ့စကားမှားသွားပြီမြစ်ကိုတွေ့သဖြင့်အမတ်ရကလွှတ်ခနဲထွက်သွားခြင်းဖြစ်သည်သို့တော်သူတို့သိမိဆိုလျင်သိနိုင်သည်နန်းခင်ကိုတိုးတိုးတိတ်တိတ်နေရန်မှားလိုက်သည်ဆန်းရွာမှာနေနိုင်လျင်အကောင်းဆုံးဟုပြောလိုက်သည်နန်းခင်ကဆန်းရွာတွင်အလုံးမရှိချောင်းဆောင်တွင်မှပြိုးနှုတ်လိုက်ကောက်ဆိုက်လိုက်လုံနိုင်သည်ဟုဆိုသည်ထို့ကြောင့်အဖွားရွှေသည်သူ၏ကရင်စက်များကိုရှာကာဆန်းရွာ၌နန်းခင်အလုံးရရန်ဆက်သွယ်ပေးထားသည်ယခုမွေးကနေပြီဟုသိရသည်ထို့ကြောင့်တနေ့ကပင်ငွေငါးချက်ပေးလိုက်သည်သည်ဒိုဘေးအင်ကကင်မာလီပြောတာပါဟဲ့မဟုတ်ဘူးမဟုတ်ဘူးအဖွားညားတာအဖွားပြောမယ်လို့ပြီးမှဗဇက်ပိတ်သွားတယ်မဟုတ်ပါဘူးအေးငါမညာပါဘူးညီကုံမြင်လို့အိမ်ပေးရကောင်မလေးကိုအမှတ်ရသွားတာပါဟင်မဟုတ်ဘူးနော်အဖွားလူကြီးတမ်းမဲ့လိန်တယ်အဖွားဖျားဆူအဖွားမိုးချိုပြစ်ကဲဒီကောင်မလေးငါ့ကိုလူကြီးဆိုပြီးနည်းနည်းမှမယုတ်သေးဘူးသူနဲ့ရွယ်တူကြနေတာပဲလှမေသမီးကတော့ဖြင့်အဖွားရွှေဒေါ်ပွားသွားသည်သို့တော်ဘာမှမပြောညွန်ညွန်ကတမင်ကလေးလိုက်ချင်းသာဖြစ်သည်အဖွားစကားကိုသူမယုံငရဲတော့ကြီးတော့မှာပဲဟူ၍လဲတွေးလိုက်မိသည်ထို့ကြောင့်တမျိုးပြန်ချော်သည်ကိုကိုအေးကိုလည်းမိမပေးစားခြင်းနဲ့အဖွားရဲ့အဖွားလည်းတွေးရင်ရှာစမ်းပါ။""ဟိုငါမရှာတတ်ပါဘူးအေး။ညီတို့ကာရသားသမီးတွေတို့ရှာပေးတာလည်းကြိုက်မှာမဟုတ်ပါဘူး။"ဟုတ်ပါအဖွားရဲ့ဆော့ဆော့ကကိုကိုအေးမိမရရင်ညို့နဲ့အတူမွေးမှာပဲ။သူ့သားဆိုလှမှာပေါ့အဖွားရဲ့အရက်ကလည်းထောင်ထောင်မောင်းမောင်းအသားကဖြူဖြူနန်းခင်လေးတနာစရာပါအဖွားရဲ့။"ချစ်စရာလေးလို့ပြောကြတယ်။ तू နဲ့ဆိုရင်လည်းခလေးမွေးရင်ချစ်စရာလေးနေမှာပဲ။အေးအေးအဖွားရွှေကခဏငြိမ်သွားသည်။စဉ်းစားနေဟန်တူသည်။ညွန့်ညွန့်ကရည်ချင်းလာပြီ။ तू စွပစ်လိုက်သဖြင့်ထိသွားပြီဟုတွက်လိုက်မိသည်။ခဏကြာလျင်"ဟဲ့ညွန့်ညွန့်။ရှင်းအဖွားရဲ့။ညီဘယ်သူမှမပြောနဲ့နော်။ညီအလင်းလည်းမပြောနဲ့။ညီအမေလှမေးလည်းမပြောနဲ့။ဘာမပြောရမှာလဲအဖွားရဲ့။"အဖွားဟာကလည်းဘာမှမသိဘူးမပြောနဲ့ကအရင်စတာပဲအဖွားရွှေစဉ်းစားနေပြန်သည်ကဲကဲမပြောပါဘူးအဖွားရဲ့ဖျားဆူးမိုးကျုပ်ဖြစ်တော်ဤကျိန်မနေစမ်းပါနဲ့ကျိန်နာငါမကြိုက်ဘူးသို့နဲ့အဖွားရွှေလည်းရင်းနှင်းတွင်ရားကြကြီးဖြစ်လာကလမ်းခင်ကိုဝင်ရနေပြီဖြစ်ကြောင်းပြောလိုက်လေသည်မပြောမီတင်းတင်းကြပ်ကြပ်မှားသေးသည်အထူးသဖြင့်ဒေါ်လာမင်းမသိစေရန်ပင်ဖြစ်သည်ဘသူမှမသိစေရန်ဖြစ်သည်အဲ့ဒါငါမွေးစားထားမလို့စိတ်ကူးတယ်ဤနန်းခင်တော့မပြောရသေးဘူးညီလာတိုင်းမင်တာပဲညွန့်ညွန့်ဘာပြောရမှန်းမသိမှမျောလင်းသောစကားအံအားသင့်သွားသည်
သူစိတ်ကြဲတွင်ဇေဝေဇဝါဖြစ်နေသည်ပထမအချက်မှာနန်းငယ်၌ရှိနေသောကိုဝင်သည်သူ့မောင်ကိုကိုအေးဤကိုဝင်မှဟုတ်ရလားဟုတန်တရားဖြစ်သည်ဒုတိယအချက်မှာအဖွားရွှေမွေးသားခြင်းသည်ဆိုခြင်းကိုသူဘလို့အကြံပေးရမှန်းမသိခြင်းပင်ဖြစ်သည်ဘာလို့မွေးသားမှလည်းဟူသောအဖြစ်ကအရှင်းဆုံးဖြစ်သည်သို့တော်ညွန့်ညွန့်ထို့အဖြစ်မျိုးမပေးခြင်းမူလကစိတ်ထားအတိုင်းဆိုရင်တော့ရှုပ်ရှုပ်ချက်ချက်အဖွားရဲ့ဘာလို့မွေးသားရမှလဲကိုပေးခြင်းတဲ့ခါပေးလိုက်ပေါ်ဟုပြောမည်ဖြစ်သည်ယခုကဤသို့မပြောခြင်းမွေးသားမယ်စိတ်ကူးရကဒီလိုပါဤရဲ့မေရောသူသားသမီးရောခေါ်ထားမှာမဟုတ်ပါဘူးမွေးပြီးအတန်လေးကြီးမှပြောတာပါငငယ်လေးငါဘယ်မွေးနိုင်မလဲဤကတိကရများသားလားကြီးလာမှမွေးရမလားလို့စိတ်ကူးကြည့်တာပါအဖွားရွှေကလည်းစကားမလုံးအောင်ထိမ့်ပြော်သည်ဟုညွန့်ညွန့်ထင်သည်ကို့မှာကလက်တို့လက်တောင်ခိုင်းနေရရှိတာမဟုတ်ဘူးကြီးလာပြီအေးရဲ့ညီတို့နဲ့ကလည်းအတူမနေညီအမေလှမင်းဆိုတာညီတို့စီသုံးခေါက်လာမှငါစီတစ်ခေါက်ဝင်တာငါကမလားလို့ပြောတာလည်းမဟုတ်ပါဘူးသူမလဲသူ့ကိစ္စနဲ့သူကိုအေးရဲ့လောဘကလည်းအကြီးသားအကြံစီကလည်းအများသားဤထိုစကားကိုညွန့်ညွန့်ခြေပရန်အကြောင်းမမြင်ဟုထင်သည်ပြီးတော့သွေးဤသွေးသွေးဒိုးသွေးလီညွန့်ညွန့်မနေနိုင်တော့ဗဇက်ကဟန်ပြင်းနေသည်အဖွာစုံစုံဆန်းဆန်းလေးလုံတော့နန်းခင်မွေးမဲ့ကလေးကကိုကိုကြီးကလေးလို့ဘယ်လိုပြောနိုင်မလဲဟဲ့ညွန့်ညွန့်တော်တော်နန်းခင်ဆိုတာကတောင်မော်ကရင်ဤသိရလားဒိုးကရင်ဆိုတာသိပ်ယိုးတယ်ဘယ်တော့မှလိမ်မပြောဘူးညီတို့ဗမာတွေလိုဘယ်တော့မှမလိမ်ဘူးဤဒါပဲငါသွားမယ်အဘွားရွှေဆောင်းဆောင်းနဲ့ထွက်သွားသည်ဆက်ပြောဦးမီပြင်ထားသောညွန့်ညွန့်ကဗဇက်အဟောင်းသားနဲ့ကြံရိတ်ခဲ့တော်သည်အဘွားရွှေပြန်သွားသည့်အခါတို့သွေးဟူသောစကားကညွန့်ညွန့်စိတ်ကိုအနှဲငယ်ကလိသည်အနှဲငယ်ထိုးစိတ်သည်သို့သောပရက်စိတ်ကြိုက်တဲ့လောက်သာထိုအကြောင်းကိုကိုဖေးမောင်အားလဲညွန့်ညွန့်မပြောဘသူကိုမှလဲပြောရန်စိတ်မကူဤနေရာတွင်အဖွားရွှေဤသဘောနှင့်ထပ်တူဖြစ်သည်ထပ်၍မရှုပ်ရှင်တော့သူလဲကိုကိုရေးကိစ္စရဲစိတ်ရှိလက်ရှိဝင်နိုင်သည်မဟုတ်ကလေးတစ်ဖက်အလုတ်ကတစ်ဖက်တို့ဖြစ်ရာကိုကိုရေးကိုဒီတိုင်းထားလို့တော့မဖြစ်မိမပေးသားမဖြစ်တော့မည်ဟုညွန့်ညွန့်သဘောပေါက်လာသည်အဖွားရွှေကကိုကိုအေးဤကလေးကိုမွေးစားမည်ဆိုသည်ကိုလဲယခုထပ်၍မစင်စားခြင်းဒီကိစ္စကလဲအတော်ရှုပ်သည့်ကိစ္စဟုထင်သည်ခိုင်းစရာမရှိတယောက်ယောက်ခေါ်ထားလိုက်ရင်ပြီးနိုင်မည်ဖြစ်သည်ကောင်းရှုပ်စရာကြီးပါလူကြီးတွေကလည်းကြီးမဘာစိတ်ကူးပေါက်နေလဲမသိဘူးလူငယ်တွေနဲ့လည်းအတူမနေနိုင်တော့ကြဟိုဟာလာပြောလိုက်ဒီဟာလာပြောလိုက်ဟိုကိစ္စဝင်လိုက်ဒီကိစ္စဝင်လိုက်ကိုကိုအေးမိမပေးစားဖို့ကိစ္စကိုကိုဖေမောင်နဲ့တိုင်ပင်သည်တိုင်ပင်သည်ဆိုတော့လေညွန့်ညွန့်ကချက်ချင်းရှေ့ဆောင်တိုင်ပင်ခြင်းပင်ဖြစ်သည်ဒီဇာနေသည့်အထက်ကဆိုလျင်ခင်မကြီးကိုသူမြင်သည်ခင်မကြီးဤညီမဖြစ်သည်ပစ္စည်းပြောစရာမရှိညီမနှစ်ယောက်ထဲသာရှိသည်မိသက်တရေဥလာတောင်ဤသမီးဖြစ်သည်ခင်မကြီးတို့အမေကသေးပြီဥလာတောင်နောက်မိမယူတော့မလို့လို့ပြောကြသည်သေးသေးချာချာတော့သူမသိယခုဥလာတောင်သည်အမအပြိုကြီးဒေါ်ရွှေခင်းနဲ့နေသည်အမနဲ့တစည်းပွားတယ်ဟုပြောကြသည်မမေးကောင်း၍မမေးခဲ့သည်ဒေါ်ရွှေခင်းသည်ကြိတ်၍ငွေရိုးပေးသည်အထုပ်အထဲနှင့်ဖြစ်သည်ငွေတင်းကအပြားလိုက်စုနေသည်မှာတအိုးခန့်ရှိပြီဟုပင်ပြောကြသည်နာမည်နဲ့လိုက်သည်ဒီအပြိုကြီးအမွေများကိုလည်းခင်မကြီးနဲ့ခင်မကြီးတို့ညီမနှစ်ယောက်ပဲရမည်ခင်မကြီးကသဘောကောင်းသည်ညွန့်ညွန့်နဲ့နှစ်တန်းကလေးကတငယ်ချင်းသူလို့သမျှခံခဲ့သည်သဘောကောင်းမနှောကောင်းမှုလင်းကောင်းသားကောင်းရခဲ့သည်သူ့ယောက်ျားကိုတန်းစိန်ကပိုင်သားညီကိုသုံးယောက်နဲ့အလက်ဖြစ်သည်ကိုတန်းစိန်သည်ယခုကာလဆက်ပိုင်သားဆိုတော့အရက်ကလေးနည်းနည်းတောက်တတ်သည်မှအပါဘာမှဆိုစရာမရှိအေးသည်ရိုးသည်ဟုထင်သည်တက်အက်ကညွန့်ညွန့်မသည်ညနေတိုင်းပြီဆိုရင်မန္တလေးကျေဖို့အပြာရောင်လေးကိုဝက်ကချောင်းကောက်ကဘာတစ်လျှောက်လမ်းလျှောက်တတ်သည်စီးစိန်အလွန်ကြီးသူတွေပဲခင်မကြီးကဥလာတောင်းဤသမီးအငယ်အနှဲငယ်တော့စိတ်ဆက်သည်ထင်သည်ကြီးမရင်းရင်းနီနီမပေါမှုသည်သို့တော်သဘောကောင်းမှုရသည်စိတ်ဆက်သည်ပင်ကိုကိုအေးအတွက်ကောင်းသောအည်ချင်းတစ်ခုဟုညွန့်ညွန့်ယူဆသည်ကိုကိုအေးကိုခင်မကြီးလိုမိန်းမမျိုးနှင့်ပေးသား၍မဖြစ်ခင်မကြီးနှင့်မှဖြစ်မည်သဘောတူနိုင်စရာရှိသည်ဟုညွန့်ညွန့်ထင်ပါသည်ခင်မကြီးနှင့်အတော်အပြိုကြီးနှစ်ယောက်ကသဘောတူနေရင်ဖြစ်မည်ထင်သည်ဥလာတောင်းကခေါင်းငိတ်မည်ဖြစ်သည်ဟု၍လည်းထင်သည်အမေတို့ကလက်ရေက900လောက်လက်ဖွဲ့လိုက်ဖို့အရေးကြီးသည်ဘယ်နဲ့လဲကိုတော်ချောရဲ့ပြောစမ်းမအောင်သဘောကျရဲ့မဟုတ်လားဟာကောင်းမော့ဗျာအတိုင်းထက်အလွန်ပေါ်ဒကွန်နဲ့ဖျားကလားနဲ့မုတ်စိတ်ပေါ်
तू गा भी नाव यो में तो खूब लोग जोड़े में ना मैं सुनियो अखु कमियां डुए निरागा कोबे काजी डुए निरा तारो ढाबो गोजी है तेजा भाव फिर नहीं नारी डुए यारा गो मैं फिर नहीं ले मटा नहीं मुबो ए दादी ढाबी ले बीरा भावे के डिलो तो गोई समोमा दोंगले ये निगे पठन माँ मिमी ने दुआ बीरो टाइम लायो में दोंगले ये जी रहूँगा लो भी चलाओ रो जा माँ वो गोजी है ज्वारो मुबिया ज्वारो मुबिया ढाबे नो गोजी कल जी दुआ मनी ने अखें दोंगे को चौला में दी तागले बोले ये योरी ये यावला तो तमी वो ची का ठे ठे ब्याह ब्याह पिया दुआ दी है कले या घुमा दोंगा सी दी माँ भी मायो बदु बादी ले मैं चेते मारे अमी अगोजी बैखो के लुप्पी बामले इमा ठागे यादी राबो दोंगले ये नी माँ बामी ये भाभी लाभिया नाले भागे साले तू अमी ठे ठे ब्याह ब्याह पिने दी गोटो यालिए न्यू न्यू गाप जो नाई दी लाया दिया जाऊँ इंगो छे छे ब्योलाई माँ फिर अमी हु दू दी दी नाउ माँ बे ई ब्योमी तो मौलिए मऊ रारी डुई गोंगले मी अगोजी ने यमी लालो सें लारे ठे जिन ठे नी माँ तो जाओ अना दो का दोगा लुये लुची जी बिलिए को कोई हो कू लाया रा तू कैसा तू कैसा तू भाभी ब्याह मिले तू सही होगा हो कहीं माली रा बहु बाबू अमी ये बीमा ए सी दी ब्योबा में बीमा बीता बू अमी ये बीमा बीता बू के के नी खली दे चाहो आदमी मिले दुखा बाबे खली डे फेने डोला मी का उसे याने को इरुआ यों यों याव लादी मा तू मावी लाजें पिचाओ तू लोग ऐसे नी मेम्यान लोई लाजें पिचाओ खले बोले वो भी जागा में टूट गया देखो मीजी को सो को टूट जाए माला जाओ चेन्या ठालाई दी थोन्या डू न्यू न्यू दी कोको ए ये चीगो चीनी दी कोको ए का बे मामा थोए एक ऐने डू तू दाको सो को चीलाई बुलाई लो नी दी ने मैं चीड़ा वाहु को ए खले कदी का उजी फिने भी हु ब्यो दी थोन्या न्यू न्यू मत ब्यो भी पचास का गुदा ब्यो जा दी ओ मेनी लो पालांगा न्यू न्यू याव मांगे ले तमी मुई लो उड़े तेरो ब्यो जा दी अठे डुएं अंगे तमी मुई दी दरें ले पादी नाउ डने न्यार रुएंगा कोको ए दी ठमें साबी करेगा ठुआ दो आदी थोन्या ने डुएं उजे या डॉला में न्यू न्यू नो कोको ए मई मा बेजाई सुई नुई जा रही थी डॉला में दबाव डू दी ब्यो दे या मशी उजे या गाले गाँव नहीं दी के माई अभी उला दाऊंगा यो दी तो दो मयाली रिया लुमदी वे यूठा दलोलो तागा ये मजी पास आइले उला दाउने बाउयामी मो के माई ने बाउयामी पी दी रोशु के ना शुरू डलों सी दी जाया जाऊं न्यों का ब्यो दी का टोला मी का हो ला है आपी मजाबु बाउ हो मावो ये हु का ब्यो ब्यो मी ब्यां ब्यो दी कोको ए डाउंगा दू यू मी हु टोला मी सो दी टीकाऊं सीको ना भी बुरा मेरे लुक हों से ना मदा ना हु टीकाऊं खु डोरोली नहीं ने बादाम मामा जाया हु अलो डो ई खाया था लाओ खाया रा बहु ब्यो दी नाउने ने डुए न्यो न्यो दी के माजी रो इन दो याव दो दी तो ऐ जी मैंने गाने न डांग रेगा अडू डू गए हु साशी का न्यो न्यो दी तू लाये जाऊंगो मैं यो मलों टी खाऊ जी दी को गोई जाऊने बैठो ये का बाढ़ खू माँ फोम ही वे में ब्यो ये का जादी धरे में आलों ब्यो ब्या नंगे दी तो दो ये खू न्यो ने भी के माजी रो ई म्यामी डाई में यादी महिमा का ठेन डे फूदा लो दी खेमा जी का सेना दे आवे हु सूदी यो यो गुरो चाय भारे अडुन दी सेंदी रे बे ब्यो दिया पा मामा शिव अफे ने ये प्रथमा ब्यो जी में पीरो माही गो ब्यो में तू मायो ये मैं भी था न्यों का नाउ जगा गु मसे डो आना दी ने बजाय बे नी लाई दी धारो दंगे जी ये न्यों न्यों अम्ये में माजी आले डिनीरा चारो मजामी दी बाहू थोन्या मावे को दांसई ने खेमाजी रोगा न्योन्यो को ठमें फेज हुए थी उले ने डरो मेरो का रो लुजी रे मु लुंगे वाई ने मोहन से जिन्दे भू को हु खेमाजी सो थी थोन्या डुएं बामा में ब्योजा तंगे जी में जाऊं ना ब्योजा थी ठमें साबी अभियान डुएं एम वावा याव ना तंगे जी को याव मा मटोला यारा नारे को हु न्योन्यो का सोला लिए खेमाजी का तो बाहु म्या साउं ठोला थी नाउ तो फैलाओ शीरो दूसरों को ब्याह मेरे अमी ढाबा बे नाउ तो लाल आउट हुए देखो ये मावो के जमा नबियां ब्यानों में
အပြန်တွင်လမ်းနိုင်အမေကိုနန်းခင်ကြောင်ပြောရကောင်းမလားတော်ကြကြမှာငါသီးလျက်သားနဲ့ဖုံးထားတယ်လို့အပြစ်တင်ခံရမလားဟုညွန့်ညွန့်စိတ်ပူမိသည်တို့ရတွင်ကိုကိုရေးကိစ္စစားမိခဲ့ပြီဖြစ်ရာထိုเจ้าကိုပြည်ဖုံးကားချထားလိုက်တော့မည်နောင်မှသာအဖွားရွှေနဲ့သူတို့သားမိနေအောင်စည်ရင်ရှင်းကြပြီတော့ဟုတုံတုံတွင်ဖြစ်နေသောစိတ်ကိုချော့ချလိုက်သည်ခင်မကြီးလည်းစမုံတို့ရောက်လာသည်သုံးလေးရက်နေကပြန်သွားသည်ပြန်ကနေတွင်ညွန့်ညွန့်စီရောက်လာကနီးစက်တလောက်ပါပဲမာကြီးကပထမအင်းဒီတင်လုံနေသေးတယ်ဟုတရင်ကောင်းပေးသွားသည်သို့နေနောက်တလခွဲခံအကြတွင်ဖုတ်ဘူးမိလိုက်ပင်ကိုကိုအင်းနဲ့ခမကြီးတို့ကိုချောင်းဝဥစရာဒေါ်လာမေတို့မင်္ဂလာမန္တနိုင်လက်ထပ်ပေးလိုက်လေသည်ဖုတ်ဘူးမိလိုက်လောရခြင်းမှာညွန့်ညွန့်ဤအစီစဉ်ဖြစ်သည်မြန်မြန်ရရွေးမြန်မြန်လို့သို့မှသာကိုကိုအေးရောခမကြီးပါစိတ်ပြောင်းမသွားခင်ဖြစ်သည်ဟုအကြောင်းပြလိုက်သည်အဖွားရွှေကညွန့်ညွန့်အားဒီကောင်မလေးလှမေသမီးလို့မပြောရဘူးတက်လဲတက်နိုင်တယ်ဟုစိတ်ထဲတွင်မှတ်ချက်လိုက်သည်ထို့သို့ဖုတ်ဘူးမိလိုက်လောရသည့်အကြောင်းကိုအဖွားရွှေတယောက်သာသိလိုက်သည်နောက်15ရက်ရက်20ကြာလျင်စမ်းရွာကကရင်မာလေးနန်းခင်၌ပထမဆုံးရင်သွေးတယောက်ဝေးမြည်ဖြစ်သောကြောင့်သည်အခန်း40ဆောဖူအေးသူ့သားကိုဆောဖူအေးဟုမဲ့ခေါ်ကြသည်နန်းခင်ကလည်းသဘောတူသည်ဆောဖူအေးသည်ကရင်ဆိုတော်လဲလက်တံခြေတံရှိသည်အသားဖြူသည်ကိုပြောစရာမလိုနန်းခင်ကလည်းဖြူသည်သူတို့သားမိသည်မွေးပြီးတပတ်အကြာတွင်အဖွားရွှေဤအိမ်သို့ရောက်လာကြသည်မိုးမိလာဟန်တူသည်ခလေးဤနှခမ်းများပြားနေသည်ဟဲ့ဟဲ့ဆောင်မရှိကြဘူးလားနွေနွေထွေထွေထုတ်ထားမှာပေါ့ငါမြည်ရဲ့မှန်းကြည့်အောင်အမလေးဖြူဖြူဖွေးဖွေးကြီးပါလားအဖွားရွှေသည်အိတ်ခမ်းထဲသို့ဝင်ကအညာဆောင်အဟောင်းထထဲယူလာပြီးခလေးကိုပတ်ထားဟုသူ့အမေလက်ထဲသို့ပေးလိုက်သည်အိတ်ခမ်းထဲသို့ဆောင်းဝင်ယူသည့်အခါဦးကျော်ထွေးကမတ်ရွှေတို့ကတော့ရှုပ်ရှက်ချက်လှုပ်ပြန်ပြီဟုတို့တို့ပြောသည်တော်တာနေဟုဦးကျော်ထွေးကိုငောက်ခဲ့သည်ညီထမင်းမစားရသေးဘူးလားနန်းခင်ကအကောင်းခါသည်ကဲကဲလာစားလက်ခလေးကိုဟောဒီတန်းလျှောက်ပေါ်မှာချထားမိဖို့တဲ့သူခေါ်ကခူးခတ်ကြွေးလိုက်သည်နန်းခင်ထမင်းစားပြီလျင်အိမ်ရှိသူခေါ်ကလုံကြီးအောင်နှစ်ထည်အင်းကြီးအောင်နှစ်ထည်ထုတ်၍ပေးသည်ဆောင်ကိုလည်းယူသွားနောက်သုံးလေးလလောက်ရှိတော့လာခဲ့ုံဟုတ်လားဒီကြားထဲပတ်စံမရှိရင်လည်းလာခဲ့ရော့ရော့ပတ်စံလည်းယူသွားဦးနန်းခင်ဘာမှမပြောခေါင်းညှိယူသာညှိသည်ကိုကိုအေးလက်ထက်သည့်တရင်ကိုသူကြားသေးဟန်မတူမိဖွားနေရသဖြင့်ဆန်းရွာမှာပင်ခိုးနေဟန်တူသည်ခဏကြာလျင်နန်းခင်ပြန်သွားလေသည်ဘယ်နဲ့လဲတော့မြင်းနဲ့မတူဘူးလားခြေစမ်းလက်စမ်းကတိတ်ရှိတာပဲနန်းခင်ကပူပူလေးရဲ့ဦးကျော်ထွေးကိုမေးလိုက်သည်ခုနေတော့မပြောတတ်သေးပါဘူးကွယ်တူတူလိုလက်ထင်ရဲ့အေးထင်ရဲ့လုံမနေပါနဲ့တူတာပါတော့တူတာမှချွတ်ဆွပဲကြုံမျက်စီမမုံသေးပါဘူးတော့ဦးကျော်ထွေးကဘာမှမပြောသူမိမကိုညင်းနေရွေလဲမယားမှန်းသိသည်နန်းခင်ဘလောက်ရိုးတယ်လဲပစံတောင်းရကောင်းမန်းကိုမသိဘူးပေးရင်ယူတယ်ကျွေးရင်စားတယ်ကျုပ်တို့ကရင်တွေကဒီလောက်ယိုးတာအေးပါကွာအေးပါအေးပါကျုပ်တော့ခေါ်ပြီးမွေးတော့မှာပဲတော်ပါမှဝေမရှုံနဲ့စောဖို့အေးလဲတော့မြည်ပဲဖုန်နေညံ့နေပါပင်အဖွားရွှေညွန့်ညွန့်စီတို့ရောက်သွားလေသည်ငါတော့မြင်လိုက်ရပြီအေးညီးမောင်ယုံနဲ့ချွတ်ဆွပဲခြေတံလက်တံရှိတာရဲ့ဖြူတာရဲ့အဲ့ဒါငါမွေးတော့မလို့ညီလာတိုင်မင်တာပဲဟိဘလို့သဘောရတယ်လေတူတူပြောစမ်းမှာဖွားရင်အကူကြီးကြားသွားမယ်အဖွားရွှေငြိမ်သွားသည်ကျမမစင်းသားရသေးဘူးအဖွားအမေကိုတိုင်မရအောင်မလားလို့ကလေးကကိုကိုဝေးကလေးဟုတ်တော့ဟုတ်တယ်နော်ဟိုဟုတ်ပါတယ်အီးမယုံရင်ကြီးဆရာဝန်နေစစ်တိုင်ခေါ်စစ်ကြည့်လှမေလားလှမေနဲ့တော့မတိုင်မင်းနဲ့နော်ဖြစ်မှာပဲဒီမညွန့်ညော့ငါရှင်းရှင်းပြောလိုက်မယ်ကိုကိုဝေးကလေးမဟုတ်လေဘာဖြစ်လဲငါမွေးစားမှာပဲအီးငါအဖော်ရတာပေါ့အီးဒီတော့ကြီးလဲဝင်းနေလို့အောင်ကြီးမေကိုပြောလိုက်အဖွားတော့လက်တို့လက်တောင်းခိုင်းအောင်ကရင်လေးတယောက်မွေးစားထားတယ်လို့ပြီးတော့ကုရှုံမနောင်ရှင်းနဲ့စကားကောင်ငါပြောလိုက်မယ်ညီမောင်နဲ့ပတ်သက်ပြီးအမွေတောင်းတာတွေဘာတွေမရှုပ်စရာဘူးငါတာဝန်ယူတယ်အေးငါသိရင်တော့ငါတို့အဖိုးကြီးဖွားကြီးဦးစာမင်းသာဆုထားတာလေးတွေသူ့လိမ်မာရင်သူ့ဖို့ပဲဒါကစကားကောင်ပြောထားတာပါအေးရဲ့နောင်ဘာဖြစ်ကြအောင်မယ်မသိသေးပါဘူးအဖွားရွှေဓာတွေတောင်စဉ်းစားထားပါပေါ့လားအဖွားကတိတ်ဇုတ်တရုံနိုင်တာပဲထင်မိထင်ရပဲပြောတာကအလွယ်လေးရေတကယ်တမ်းကြတော့
เอ๊ะพี่รอเลยตรุก็มะเน่แน่เพียงซุดโลเตจ่าတော့มาชุบไล่ดาเนาะอภวาชีจีก็တော့ดีคลีโกโกโกเอคลีหลูอติ้นซ้วยนี่ดาเว้ตูပြောดโลห่มมาห่อเยล่ะตะนี่တော့งาตั้วจีอูเมคูတော့งาแลบ้ามาไม่ย่อดัดเตบูอีโดဖြင့်ညွညွကောင်းရှုပ်ကြံရေးခဲ့သည်ဘာကြမ်းမှညွညွမပေးလိုက်ရအဖွားရွှေသည်သူ့စီရင်ကိုသူ့ဘာသာသူရှင်းသွားသည်သူ့စိတ်ကူးနေသူကအလွန်ရှင်းနေလေသည်အခန်း41အကိုကြီးခင်မကြီးဘိုက်ကြီးနေပြီတဲ့တော့ဟာမြန်လာကြီးလားဟုတ်လေလားမင်္ဂလာဆောင်နာမဘာကြသေးလို့လဲနှစ်လလောက်ရှိအောင်ပါဗောခုမနဲ့ပဲဦးအဝိန်တို့ဆန်းဆက်မှာခင်မကြီးနဲ့တွေ့ကြလို့သတင်းကြားခဲ့တာပဲခင်မကြီးတို့လည်းဆန်းဆက်တဲကြမလို့လုံပန်းနေကြတဲ့လူရဲ့ဟုတ်လားအေးကွာသူတို့လည်းစိတ်ကူးတော့မှာပေါ့ခုနေကလူတိုင်းဆက်ထတဲနေကြတဲ့အခါပဲဒါတော့အကိုကြီးရဲ့လူတွေကလည်းအလကားပါသူများလို့တော့လိုက်လုံနေကြတာပါကို့အင်အားနဲ့တိတ်ကြည့်နေတာမဟုတ်ပါဘူးဆက်တယ်တော့ဆက်လုပ်ငန်းလည်းနားလည်ဦးမှာအကိုကြီးရဲ့ကဲကဲထမင်းစားကြမယ်ညွန့်ညွန့်စကားကိုဖျက်လိုက်သည်သို့မဟုတ်ရင်ကိုဖေမောင်စိတ်ပါသွားမိကိုဆိုသည်ဥအဝင်စီတွင်တွေ့ခဲ့သဖြင့်ခမကြီးတို့ဆန်းဆက်တဲမလို့လားဟုသူ့တွေးပေါက်ကဗဇက်မှလွတ်ကနေထွက်သွားခြင်းဖြစ်သည်ယခုနေ့အခါသူ့စကားကိုမစားရသည်တခါကလည်းကိုဖေမောင်ဒီစကားပြောခဲ့ဘူးပြီညွန့်ညွန့်လည်းကြီးပွားခြင်းသူဖြစ်သည်သူလည်းအမေ့သမီးပင်ဖြစ်သည်သို့သောကို့အချင်းဒီကိုကိုကြီးကလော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 မလုပ်ခြင်းသည်သူ့အမေဒေါ်လာမေတို့ပင်ဆက်တယ်ဖို့စိတ်မကူရဲကြသည်လုတ်ချင်လာသည့်အခါဆိုလျင်ပင်လေးလာရအောင်မည်ဟုညွန့်ညွန့်ထင်သည်လုတ်ပြီဆိုလျင်လည်းသူများတွေလိုတန်80ကျဆက်လေးတွေမတဲခြင်းတန်200ကျတန်300ကျဆက်ကြီးမျိုးကိုသာတဲလိုက်ခြင်းသည်ကိုဖေမောင်သည်မနေ့တနေ့ကမှအောက်ပြီးအောက်ရွာရောက်လာသူဖြစ်သည်မနေ့တနေ့ကမှလဲနဲ့ရာနဲ့ချောင်းနဲ့နီးစပ်လာသူဖြစ်သည်ညွန့်ညွန့်ကလဲဝင်းပက်လဲတွင်ကြီးလာသူလဲသမားများနဲ့ဆက်ဆံကကြီးပြင်းလာသူဖြစ်သည်သူယောက်ျားကိုဖေမောင်ကိုအထင်သေးယူကမဟုတ်စောင့်ကြည့်သေးသောကြောင့်ဖြစ်သည်ခမင်းဝိုင်းတွင်ညွန့်ညွန့်သည်ခင်မကြီးဘိုက်ကြီးသည်အကြောင်းကိုပင်ပြန်၍ကောက်သည်ကိုကိုအေးတော်တော်ကြာကလေးဖေဖြစ်တော့မယ်ကောင်းနေကောင်းနေကလေးဖေဖြစ်တော့မယ်ဟုပြောလိုက်သည့်အခါညွန့်ညွန့်ကောင်းတဲ့သူနန်းခင်သာစောဖိုးအေးဝင်လာသည်ချက်ချင်းပင်ထိုးအာယုံကိုဖျောက်လိုက်သည်သို့တော်တော်တော်နှင့်ဖျောက်၍မရစိတ်မလုံးသည့်နှင့်ကိုဖေမောင်မျက်နှာကိုကြည့်လိုက်သည်ကိုဖေမောင်ကသူပြောစီစကားကိုပင်မကြားသေးရလားတွေးကျင်ရာတွေးနေဟန်တူသည်သူကြည့်လိုက်သည်ကိုပင်သတိမထားကိုဖေမောင်သည်ကိုကိုအေးကလေးဘေဖြစ်တော်မူဆိုသည့်စကားကိုကြားရသည့်အခါသူ့ကိုယ်သူချက်ချင်းသတိရလိုက်မိသည်အင်းဘာလို့လို့နဲ့ငါလဲကလေးဘေဖြစ်နေပါဘောသူများနဲ့စားလျင်မငယ်တော့ကလေးဘေဟူသောဂုံကပင်ကြီးလာပြီသားတယောက်အဖေပင်ဖြစ်နေပြီအိမ်တော်ရှင်ဖြစ်ပြီဟုသူ့ကိုယ်သူဆင်ခြင်မိလာသည်သူဒီတရားသည်ယခုတလောသူ့ကိုအဖန်ဖန်ကြီးစိုးနေသည်ညွန့်ညွန့်နဲ့ရသည့်နောက်ပိုင်းတွင်ဗာဒီဘာသာနေခဲ့သည်ထိုတွင်မျိုးပေါ်ခြင်းသည့်အခါမှပေါ်သည်သို့သောမပေါ်သည်ကများသည်ညွန့်ညွန့်နဲ့ညာသည့်အခါဆော့ဆော့ပိုင်း၌ညွန့်ညွန့်မိဘများနှင့်အတူနေရသည်အလုတ်ကလည်းညွန့်ညွန့်တို့မိဘများအလုတ်ကိုပင်ဝင်၍လုပ်ရသည်သူ့အဖို့ဟိုတုန်းကနေဘာမှမထူးဟုထင်သည်ရန်ကုန်နှင့်စမုံကွင်းကကူးတန်းနေစဉ်ကလည်းဒီလိုပင်ညွန့်ညွန့်နဲ့တဘူးတွဲနေလိုက်အလုတ်ဝင်ကူးလုလိုက်စားလိုက်တောက်လိုက်ပျော်ပါလိုက်နေခဲ့သည်ညွန့်ညွန့်နဲ့ရာသတွင်လည်းဒီတိုင်းပင်နေခဲ့သည်မဟုတ်လားမိဘများကလည်းလင်မယားညာသမှုပျော်ပျော်ချွင်ချွင်နေရအောင်အိမ်မှုကိစ္စလူမှုကိစ္စတို့ကိုသူတို့လင်မယားပေါ်ပုံ၍မပီးတခါတရံဥစီရတို့မှအားလျင်မင်္ဂလာဆောင်သွားရသည်မသာလိုက်ပို့ရသည်ဩကိုဖေမောင်တို့လင်မယားပါလားဟုမိတ်ဆွေများကနှုတ်ဆက်ကြသည့်အခါမျိုးတွင်ရသာမူနားတဲ့တမျိုးကြီးလိုလိုအရသာရှိတယ်လို့လို့ထင်မိသည်ခတ်ပေါ်ပေါ်ပင်တို့လူသေးချင်းကြလက်ထပ်ထားတဲ့လင်မယားပဲဒါများအဆန်းလို့လို့ဟုထင်မိသည်ထို့နောက်ဒေါ်လာမေတို့အိမ်ခွဲကချောင်းဝါတို့ပြောင်းသွားကြသည်သူတို့ကိုယ်ပိုင်အစည်းအဝါထူထောင်လာရသည်ဒီအခါအနှဲငယ်စိတ်ပြောင်းလာရသည်ရှားရဖွေးရနဲ့မောလာတယ်လို့လို့အာတင်းထားသောကြောင့်မောရမှန်မသိတယ်လို့လို့ရှိခဲ့သည်ထို့နောက်သူ့သားဦးကိုဆိုးမွေးခဲ့သည်เอ๋งาคลีอภิเบ้หูดอเสยဝင်ซ้าซาปิゅลาบียะคุมูโกโกเอ๋บิแม่มายากาต้าตะมี้ยะลาดอมีหูซูดออะกาเงงเงร้องกาโกเอ๋โกปี้หื่เมียนมีดิช้องกาโกช่อกาเลวินมะสีโตตูนี่ญุญญุโนมองนะมาปี้ทวาจาดิมะโกเมียนลาดิโกโกเอ๋ดิตู้เส
ตุ้มยาสีเอาด้วยไหมจีบีนลาดีดูเบี้ยวว่าพี่ลาจีนี่มูตุโรเลยมีจีบีอัดว่าดีเสียดีบาร์ดีเส้นนั้นนี่ละเลยโอ้เงี้ยเจ้าหนีบ้าเก้ทำไมไม่ยอมซะน้องมาเส้นตาสานี่ตัวทำไมไม่ไปยอมตัวแม่มาดีเลยยงยงเบี้ยวมาตีอัดดีอาคลีบีพี่ลาวิสูรเลยเจ้ามากว่าทำไมซะบียงยงเนี่ยจะไปมาเป็นทางงานเบี้ยวดีสานี่เบี้ยวมีดี ตุ้มยาบาจีเนี่ยสุรานเนี่ยกูว่าคลิปไปพี่เด็กจังเส้นนั้นนี่ละบ่เลยที่รู้บอกว่ากูรู้งานเนี่ยเบียนบีโร่เลยเส้นนั้นมีละเลยกูสู้รู้ส่วนใหญ่แกงกันนะกว่าตุ้มยาเรื่องงานเนี่ยเบ็ดดูมเลยกูด่าที่เราไม่จีได้บ่าวดอกูมาข้าเลยสิเดตาด้วยเสกุยมันนี่จะมาเนี่ยโอ้เช่นเนี่ยมีอะไรสิบาดีเลยกูอีกคนเราเปลือบพี่นี่เลยมาดิวเส้นนั้นโลจีนี่ละเบ้พี่รอกูว่าโลจีนโลโลที่อาโลจีนโลโล เส้นนั้นยาระบอกว่าเขาก็เบี้ยวหนีบีมูละคู่เวจีโรซิมาเมียสิบุญลาลาจาระเสด็จมีอาโหรงานเนี่ยดูดีละโมลูกเบี้ยวหนีละเบี้ยนยาเดินยาระโอตุเทงอาสุดลูกอพยัญชัยหนุ่ยถ้ารู้กูจีเอจะมาดูลูกฮาริจิกูจีก็มีนี่ละกูพี่รอสมองลูยังคงเนี่ยนี่เรียนยาวกูจีก็ด้วยนี่ยาระกูต้องการลูกเบลูนี่มั้ยเออตุรู้จารอเลยภาษาอีกูมาไม่ใช่ เล่นเนี่ยยานี่เป็นลงเล่ไล่นี่จ้าดีคลีรีจ้องท้าบุใส่เมกูเล่ยาลงงานด้วยมีบ้าเมียกูกูนี่ปีจ้าอย่าดีตัวมาลูพี่ยาระกูดูสู้ระเบ้ตัวเนี่ยได้กว่าระเบ้ตัวกูดูเนี่ยดูรู้ตัวกูดูรู้พี่ลาจาระเบ้เอาเดี๋ยวนี้กูสู้รู้ขี้จ้ารอตัวเนี่ยกูดูมาไม่ดูเก๊ะทำไมสาบิดีเดมอไอหลังลีทำไมลงสีหลังเส้นตาจีมันนี่เนี่ย ตัวไหนดูเล็บพี่ลาจาราเบ้อ้าวแม่งามไม่มาดีอาตการีบารีดังเบี้ยวลูกบ้าละยูเล่จะเล่าดอกที่บ้าเลยกูจีเอพี่เจนันพี่เจนันพี่แต่งโยขมีอาแต่งโยซาบุตมาเอ็นเชดุยยาวนี่ดีโอเคโอเคลาบาบียูยูถอยอยู่ดีเพื่อการแต่งโยเลยอุติยารุสิกาเลยแต่งโยใหญ่ท้องแดงไม่ใช่ยังคงมีอะไรผู้มาสบายได้หนีโน แต่งโยยาวลาบีเจ้าลีเน่บวยดารีเวกูจีปองลองอ่ะเฮ้ยไปเลยไปทำไปทำอันนี้สิยาบาลาพี่เดินทางพี่นี่ดีอันนี้ลาบาร์เลยยูนิวะกูพิมพ์มาอย่างนั้นกูแล้วจีนี่ดีกูพิมพ์มาอย่างนั้นดีเช่นเช่นเมย์ยูจ้าตัวลีดีจะมาว่าไรเมย์กูจีพี่พามาลากว่าเมย์ดามียาตัวเลยยูนิวไล่เสียจีดีสมิวตาจีมียากาเมย์ไม่มาอยู่หูเมย์จ้าลีมี ยุ่งยุ่งไล่มาหาหูมันไม่จริงไล่แค่หูเลยมาขอจริงยังกูก็เช่นเช่นจะมาว่าไล่แม่กูจีหูส่งพี่ไปไล่ตัวเจ้ากูพิมพ์มาอ่านได้ตัวก็ยุ่งยุ่งเลยกูพังวิสูงกันไล่ลีดีสมองเนี่ยตอนแรกแม่กูขอท้าแกก็กูพิมพ์มาเนี่ยยุ่งยุ่งโน่ไล่ตัวจ้าดีเขาเลิกกูก็ขออยู่มาตัวปองลองดูกูพิมพ์มาอย่างนี้อ่ะเพื่อแต่กูมีดีโซโย่มีดอดีอุ้ยช่วยบีกูเอียบอลเนี่ยเป็นเลดุยจ้าดีจะก้าลงว่ามาเบี้ยวไหนหนอบี เพราะฉะนั้นเราอยู่ในโลกนี้เอียบีจะเฟรชช์ด้วยตอนนี้เนี่ยเงี้ยสิ่งนี้จ้าดีกูด้วยแต่ข้าวว่าด้วยยันนี่ดีกูพิมพ์มาเวลาดีค่ะเงี้ยดีจะเช็คแล้วจีบีอ่ะเพื่อเอียบีมาทัวร์ลาดีตอนนี้ดีชิลันเจเจเนี่ยทัวร์ลาดีดูเลยตากูยี่ในยาวสโลโซเดตัวดันพี่ยันนู่ขอจ้าดีกูพิมพ์มาดี อเมริกาปกครองมาแต่ยังเพิกาอันเงี้ยเลยกูพิจารณาดีอันเงี้ยมีลงด้วยมีอะไรมีอาเปียเสียงลาดีตอนนี้ก็เอ็งยี่เลือดเพนี่มีอีสากูโตนี่ดีเก๊ะตัวจิ๋วอากูยิ้มไม่นี่เนี่ยดูเลยอันเงี้ยดูเลยตูบอยู่ระบ้ามาเดกเว้ยสักครั้งก็มาบีร้อนกูเว้ยมันเนี่ยน่าท้องอยู่อะไรกูจีกูรอบ้าเซลล์ยงนะเล่านี่รอดาเว้ยอ่ะพี่พี่มาเอ้ อุ้ยช่วยพิวเมียหลงหลานจีดีตู้เมียหลงนกาจีจีเล่นเล่นมั้ยสิตาสีดูเล่นหลานดีตู้ดอมาจัวละพี่มองว่าพี่เลิกกูพังวิสูไรดีย้อนย้อนเลยอนาดูดูละดีไปพิวจะมาบ้าย้อนย้อนเย่อุ้ยช่วยพิวกางเย่ดีเล่าอย่างนะพูน่าเช่นเช่นเปียเช่นโอดีสูมียาพาหูยูมียาอดีมั้ยสิอุ้ยช่วยพิวดีเลยมาดีอุ้ยช่วยพิว อาจจะก้าวหน้าเส้นงานเนี่ยพี่ดีอุ้ยช่วยพี่ยังลองกูต้องยังมีอะไรจะอยู่ยังสี่เดือนดี
ညောင်ညောင်ကစမုံနှင်းကြံနေကြတော့ဒေါ်လာမီတန်အတန်ယူရိုက်ခိုင်းလိုက်သည်ဘလို့ဖြစ်တာလဲအငဲကအစာဆုံးရေးလဲလဲပြန်ယူပြောပြသည်ဖြစ်တာမကြဘူးကိုကြီးလွန်ခဲ့တဲ့၃ရက်ကပဲဖြစ်ဖြစ်ချင်းကိုကြီးစီတန်ယူကြလိုက်တာပဲအဖေကဘာမှမသိဘူးဒီလိုဖြစ်လိမ့်မယ်လို့ကိုမထင်ဘူးအငဲကတော့ဖြစ်ပြီချက်ချင်းပဲသိတယ်ဥပုံလေးကဆိုပါတော့သူတို့မိသားစုတကောင်းတိုင်းကြောင်းတော့ဥပုံဆောင်သွားကြ
ဲဆောင်နေအမေလဲဆောင်နေအငယ်တို့ကတော့အားတဲ့ခါလိုက်နိုင်တဲ့အခါလိုက်တယ်ဒီဥဘော့ကတော့အငယ်လဲပါမသွားဘူးညနေဆောင်လောက်ကြတော့သာចောင်းသားလေးတယောက်ပြေးလာပြီအဖေမူးလဲသွားလို့တဲ့အမောတကောလာခေါ်တယ်ကိုသွက်နဲ့အငယ်လိုက်သွားကြတယ်ဟိုကြတော့ဥဘော့ဇေယျဘော်မှာပက်လက်တွေးတော့တာပဲလေးဖြတ်သွားတာပဲဒါနဲ့အိမ်ကိုခေါ်လာခဲ့ရတယ်အဲ့ဒီကလေးကချက်ချင်းချက်ချင်းဆိုသလိုဆို့ဆို့လာတာအကိုကြီးရောက်လာတဲ့အထိပါပဲပြောလိုက်ရတဲ့အသားကြီးအကြောင်းပြောဦးလေကိုချွေပြူဒေါ်ငိမ့်သည်လေးတန်ကလေးနဲ့ပြောတာငုံနေသည်လွန်ခဲ့တဲ့နှစ်ပတ်လောက်ကအကိုကြီးစီကစားမလာတာကြာပြီတဲ့ကိုအေးတို့မင်္ဂလာဖိတ်စာရတော့အလုံးများလို့ထင်ပါရဲ့တဲ့ငါသွားကျင်လိုက်တာကွာငါမြည်လီမမြင်ရသေးဘူးတဲ့မမညွန်ပြောသားပဲဖိတ်စာပို့လိုက်ပြီမဲ့လာမနေကြပါနဲ့တော့လို့အကိုကြီးကိုစာရင်းခိုင်းလိုက်တယ်လीစာမရဘူးလားငါလည်းဘာလို့ရမသိပါဘူးအလုံးရှုံနေတာနဲ့စာမရေးဖြစ်လိုက်ဘူးမမညွန်အကြောင်းလဲပြောတာပဲဦးလေးဇေယျနဲ့တတော်မေတို့အကြောင်းလဲပြောတာပဲကိုဇေယျတို့ကန်လိုက်တယ်တဲ့ကျိုးကလည်းကျိုးသားတာကိုကြွဲ့တဲ့အတူပါဇေယျတွေကိုဖေမောင်နဲ့ညွန်ညွန်တို့ကငွေ90ထည့်သည်ကိုတို့အဖေအကြီးချယ်ကလည်းငွေ30ထည့်ဝင်သည်ဦးရွှေဖြူဤမသားစီကားပါသည်မြို့တကြီးဟောင်းမို့မိန်ဟောင်းဆွေရောက်တို့လည်းလာ၍ပူကြသည်အလောင်းမြေကြပြီးနောက်မသာဖို့ပြိတ်သက်ပြန်သွားကြသည့်တိုင်ကိုဖေမောင်သည်ကျင်းပေး၌ရက်ကမြေဖို့နေသည်ကိုကြည့်နေသည်ဦးရွှေပြူတကြီးအရာကထွက်ပုံလှေဆက်ပုံအောက်သို့သွားပုံပွဲယုံထောင်ပုံစသည်တို့တစ်ခုပြီးတစ်ခုပေါ်လာကြသည်ညွန်ညွန်သူ့ဘေးတွင်ရက်နေသည်ကိုသတိမထားမီစိတ်ထဲကလည်းအဖေကြည်နဲ့ပါအဖေကျွန်တော်လူတစ်လုံးသူလုံးဖြစ်နေပါပြီအဖေရဲ့ပညာစကမ်းမတက်လှိုင်းနိုင်ပြီမဲ့ကျွန်တော်အချိန်နည်းနဲ့ကျွန်တော်ဖြစ်နေပါပြီအဖေကျေနပ်ပါတော့ဟုစိတ်ထဲကပြောနေသည်သူနေရဲလဲလျင်ကိုဖေမောင်နဲ့ညွန့်ညွန့်တို့ပြန်ကြရန်စီစဉ်လေသည်ညွန့်ညွန့်ကအမေကြီးလဲညွန့်ညွန့်တို့စီတလှည့်တစ်ဖက်လာနေပါလားဟုခေါ်သည်ဒေါ်ငိမ့်ကလာနိုင်မထင်ပါဘူးသမီးရဲ့အမေလဲပေါင်းလောင်းမှာပဲခေါင်းချရတော့မှာပဲဒီသမီးကလဲရှိသေးတယ်ကွမြေးကလေးကလဲရှိသေးတယ်တန်ရောစင်ပေါ့ကွဒီရက်ကိုမခွဲနိုင်တာကလည်းတန်ရောစင်ပဲဒီအင်ကြီးကမခွဲနိုင်တာလည်းတန်ရောစင်ပဲဒီသမီးနဲ့ဒီမီးကိုမခွဲနိုင်တာကလည်းတန်ရောစင်ပဲအိမ်တွင်ဧပားနေသည်သူတို့မိသားစုကြီးလိုလိုသာရှိတော်သည်အမေကတော့ဟောဟူဘဲတကောင်အုံးမင်လေးကိုလည်းတန်ရောစင်တွေ့တာပဲပြီးတော့ရေချိုးတဲ့နားကမာလကာမင်လေးကိုလည်းတန်ရောစင်တွေ့တာပဲအိုးတို့အိမ်တို့ဆိုတာတော့မပြောနိုင်နဲ့တော့အငယ်ကဝင်၍ပြောသည်ဒီအင်ကြီးကအကိုကြီးစိတ်ကြိုက်ဆောက်တာညွန့်ညွန့်ရဲ့ဒါကြောင့်ရှေးကအင်ဒီထဲမှာမတူပဲဟိုဘက်ကအင်ဒီကြည့်ပါလားဒွေးညိုတို့အင်ကြီးကလည်းရှေးလက်ရပဲအကြီးစိန်တို့အင်ကြီးကလည်းရှေးလက်ရပဲအဖေကတိုက်ဆောင်မဲ့တောင်စိတ်ကူးရှိသေးတယ်အယောင်းအဝယ်ကဩကိုဖေမောင်ပြောနေစီမှာပဲအငဲချားဝင်လိုက်သည်ဒီလိုပါပဲအကိုကြီးအငဲမပြောသေးဘူးလို့ဟာခုတော့အမေလည်းရှိတယ်အကိုကြီးနဲ့မမညွန့်လည်းရှိနေတယ်ကိုတို့လည်းရှိနေတယ်အခုလိုဆုံးဆုံးကြီးရှိတော့အကိုကြီးတို့မသိတာလေးတခုပြောချင်ပါသေးတယ်အကိုကြီးကဒီအင်ကြီးအကြောင်းနဲ့ပတ်သက်ပြီးပြောနေလို့အငယ်သတိရတာပါအမေလည်းသိပါတယ်ဒီအင်ကိုချစ်တီးလက်ကအငယ်တို့ရွေးထားလိုက်ရပါတယ်အဖေအယောင်းဝယ်မကောင်းတော့လို့စီးပွားပြက်တဲ့အခါမှာအကြီးချယ်စီကငွေလှည့်ရပါတယ်အငယ်ဒီကိုဖေမောင်ဆောက်ခဲ့သည့်အင်ကြီးတန်တရာလဲခဲ့ပုံကိုဇက်ဆုံခင်သည်ဤသို့ဇက်ကြောင်းပြောရတွင်အငယ်စကလုံးတို့သည်ပြတ်သားသည်ကြည်လင်သည်အပေါ်မှာပါအကားအချက်မရှိပဂရီအတိုင်းပင်ဖြစ်လေသည်ထိုဇာကြောင်းတွင်ကိုသွက်နှင့်အငယ်တို့ညားကြသောဇလန်းငယ်ကလေးလည်းပါသည်ထိုဇလန်းကလေးကိုခင်းသည့်အခါအငယ်သည်ဇက်စရာတယောက်ပြီးပြီးအလင်းအမောင်မျှရန်မိကစား၍ခင်းပြသည်ကိုသွက်နှင့်အငယ်ချစ်ကြသည်ကတကံချစ်တီးလည်းမှအင်ကြီးကိုရွေးယူသည်ကတကံအကြီးချယ်တန်ငွေဆက်သည်ကတကံရင်းတို့ကိုလည်းအခန်းငယ်ကလေးများခွဲ၍ပြသည်အဲ့ဒါပဲအငယ်တို့ကအမေတို့အတွက်ရွေးယူထားတဲ့အကြောင်းသိအောင်ပြောတာပါပဲအဖေအမေတို့တန်းအငယ်ခံရတဲ့သဘောမထားပါဘူး
အကိုကြီးတံအငယ်ခံရတဲ့သဘောမထားပါဘူးအကိုကြီးကိုလည်းအငယ်စိတ်မဆင်းရဲသေးခြင်းပဲပါဘူးခုတော့ဒီရင်ကြီးအခုအဖေဆုံးတော့လေအမေအိမ်မှာပဲအမေပဲပိုင်ပါတယ်ကိုဖီမောင်နဲ့ညွန့်ညွန့်တို့သည်ထိုးစားเจ้าကိုအသက်မရှူဘဲနားထောင်ကြလေသည်ပြီးဆုံးသွားသည့်အခါတွင်မှတက်မချလိုက်ကြသည်ထိုအခါညွန့်ညွန့်ကအငယ်ဆွဲကိုမမညွန့်ချီးကျူးပါတယ်ကွယ်ဒီအိမ်ဟာအမေညက်အိမ်မှာပဲပြီးတော့ကိုတို့နဲ့အငယ်တို့အိမ်ဖြစ်ရမှာပေါ့မမညွန့်တို့ပြေဆုံးပါれမမညွန့်တို့မမျော်လင့်ပါဘူးဟုတီတီငိမ့်ငိမ့်ပြောလိုက်သည်ကိုဖင်မောင်ကအငဲ့ဇွဲမှန်ကိုအားကြမိလေသည်အငဲလူဖြစ်ပြီဟုစိတ်ထဲတွင်မှတ်ချက်ချလိုက်သည်သို့မှတဖန်အငဲ့တီတီငိမ့်ငိမ့်ရုံးခဲ့ပိုးခဲ့သည်တို့ကိုတွေးမိကသနာလာသည်အကြီးချယ်ကိုလည်းကူညီသည့်အတွေ့ကျေးဇူးတင်ပါသည်သူ့ကိုယ်သူလည်းငါအဖေတွေ့အုတ်တချက်တောင်မသိနိုင်ပါကလားဟုကြီးစွာနောင်တရမိသည်သို့သောလွန်ခဲ့လေပြီတကားအခန်း42